传是传是少，我说交比赛来办没？交比赛来没？但是有些，但是有些地方啊，给地方地主给出要批了吧嘞？哎了嘛，地主这边包两张来塞来办没？地主包两张来塞来没？地主啊来去了吧？来去了嘛，就得啥塞的？别包两张嘛，塞他来的。那他把路没顺，加把酒呢？地方我包两张来塞他来没？地方我回来用的是来帮你好比给股嘛就能说啊 try is 呢是帮你给股 try is 呢是没给个 episode 压力电脑包括嘛是来帮你电脑包括嘛是来的比你什么给别人带的啥我给你的啥然后呢用的啥是来帮你အဲ့တော့မာဗိုလီဝဲရေဂျစ်စတာ900ကီကိုတင်တော်မှာဆိုက်လိုက်မယ်။ပြီးကြောင်းမြန်ဆန်းကြည့်မယ်ဆိုရင်အဲ့ဒီမှာမှဒီဘက်က Triation ထိတ်မှာဂျမ်ဘာကျူးတစ်စကူးမယ်။နောက်တစ်စကိုဗိုလီဝဲရေဂျစ်စတာရဲ့အလယ်နဲ့ဆက်လိုက်ပါမယ်။နောက်ဆုံးကြတော့မှာ 2.2K ရေဂျစ်စတာကိုဗိုလီဝဲရေဂျစ်စတာရဲ့နံပါတ်1နဲ့တစ်စနံပါတ်1နဲ့တစ်စပေါ်လမ်းကြောင်းနဲ့စားကူပေးလိုက်ပါပြီ။ရပါပြီ။ဒီတိုင်းဖြစ်တည်လာပါတယ်။ဝင်မီလုံးတစ်လုံးယူလိုက်ပါတယ်။မီလုံးနဲ့ကျွန်တော်တို့ဓာမျိုးဂျိုးလေးနှစ်ချောင်းလုပ်ထားတဲ့ပုံစံ။ဂျိုးလေးနှစ်ချောင်းလုပ်ထားတဲ့ပုံစံကိုဘက်ကတော့ flat ခုံက flat ကိုသွားမယ်။တကောင်နှစ်ဆောက်ကိုတစ်ဆောက်ဒီမှာဆက်တယ်။တစ်ဆောက်ကိုဒီမှာဆက်ထားလိုက်ပါတယ်။ရပြီ။ဒါဆိုရင်မီလုံးပဲထောက်မှထောင်းမယ်။အခုကျွန်တော်ပါဝါပေးသွင်းလိုက်ရင်ဒီကောင်ပါဝါပေးသွင်းလိုက်ရင်ဒါလေးကိုလှည့်လို့ရှိရင်မီးလုံးရဲ့အလင်းမှောင်ထိန်းချုပ်လို့ရပါပြီမီးလုံးမှမဟုတ်ပါဘူးဒီနေရာမှာမော်တာတွေနော် AC မော်တာတွေလည်းတတ်ဆင်ပြီးတော့အနည်းမြောင်ထိန်းချုပ်လို့ရပါတယ်ပါဝါထိုးလိုက်မယ်မီးလုံးစလင်းလာပါပြီဒီ circuit ကအလွန်အန္တရာယ်ရှိပါတယ်ဘိုးအားများပါတယ်ဒါကြောင့်မလို့ဒီတိပစ္စည်းကမထိမကင်ပါနဲ့ဆက်စစ်ကျွမ်းကျင်မှုမရှိသေးရင်လည်းလိုက်ပါမလို့ဆောင်ဖို့အကြံပြုပါတယ်ဒီပစ္စည်းလဲလာမယ်ပြန်လျှော့လိုက်မယ်ဒါဆိုရှင်အလင်းဆုံးဖြစ်မယ်တင်လိုက်မယ်ဒီပြင်းမိန်သွားမယ်ဟုတ်ပြီဒီနေရာမှာကျွန်တော်နည်းနည်းကြည့်အောင်ဒီမှာတော့ဖက်ခနဲလင်းဖက်ခနဲဒီလိုမျိုးဖြစ်နေတယ်ဖက်ခနဲလင်းသွားပြီးတော့ဖက်ခနဲပြန်ကျသွားအဲ့လိုမဖြစ်အောင်မှချောချောလေးသွားနေရမှာဒါဆိုရင်ကျွန်တော် dye ace လေးကိုလဲပြီးဖို့လိုပါတယ်ဒီ dye ace လေးကိုလဲပါမယ်ပေါ်ဖြုတ်လိုက်တယ်ပေါ်ဖြုတ်လိုက်ပြီးတော့ dye ace ကိုလဲလိုက်ပါမယ်ဒီ dye ace ကိုထုတ်လိုက်မယ်ဒီ dye ace လေးက resistor လို့ပါပဲအဖိုးမမရှိပါဘူးကြိုက်တယ်လို့တတ်ဆင်လို့ရပါတယ်ဟုတ်ပြီပြန်ပြီးပေါထိန်းချုပ်လိုက်မယ်ဒါဆိုရင်ပြန်တင်လာလို့ရှိရင်အဖြည်းဖြည်းလာစပြီးလင်းလာပါပြီ။အော်ချောသွားပြီဆောဆောလို့ဖက်ကနေပိတ်တာမျိုးမရှိတော့ပါဘူး။ပြန်ချလိုက်မယ်။နောက်ဆုံးမိငင်းသွားပါပြီ။မိငင်းသွားနည်းနည်းလေးဒီနေရာလေးမှာဘာပြဿနာတက်လဲဆိုရင်အဆုံးထိပိတ်လိုက်ပြီးရင်ဒီကောင်ပြန်ဖွင့်လာတဲ့အခါကျရင်ချက်ချင်းစပြီးဖြည်းဖြည်းချင်းလင်းလာဖို့နည်းနည်းလေးပါကနေဆိုပြီးတော့အစလင်းလာတဲ့ပြဿနာလေးတော့ရှိတယ်အဲ့ဒါဆိုရှင်ပိုပြီးအဆင်ပြေတဲ့ circuit တစ်ခုပြောင်းပြီးဖို့လိုပါတယ်ဒါကတော့အခြေခံလေးပါဖြည်းဖြည်းချင်းတင်လာမယ်ဟုတ်ပြီနော်လင်းတော့ပြန်ချလိုက်မယ်ပြန်ချလိုက်ပြီဆိုရင်သူကဖြည်းဖြည်းချင်းပြန်ချလိုက်လို့ရှိရင်တော့လုံးဝဖြည်းဖြည်းချင်းပိတ်သွားတယ်ပုံစံကိုရပါတယ်ဒါပေမဲ့ပြန်ဖွင့်လာမယ်ဆိုရင်တော့အဲ့နေရာကိုမရဘူးသူကဖက်ကနေစပြီးလင်းတယ်အဲ့ဒါလေးတော့နည်းနည်းအားနည်းချက်ရှိပါတယ်အဲ့တော့ကျွန်တော်ဒီကောင်ကိုအခုအချိန်ဒီမှာဆိုတင်လို့ရှိရင်မှိန်သွားမယ်ချလို့ရှိရင်လင်းလာတယ်အဲ့ဒါကိုကျွန်တော်ပြောင်းပြန်လှန်ချင်တယ်တင်တော့မှလင်းလာတော့လှုပ်ချင်ရင်ဒီနားကမရက်စတာရဲ့အလေနဲ့ဗာနဲ့ပြောင်းလိုက်ရင်ရပါပဲပြန်ပိတ်လိုက်မယ်ဟုတ်ပြီဒီဘက်မှာရှိတယ်ရက်စတာကိုဒီဘက်ရွှေ့လိုက်မယ်ဒီကောင်ရက်စတာအလေကအလေပဲဒီကောင်လေးကိုရက်စတာလေးကိုညာဘက်ဆုံးခြေအောင်နဲ့ဆက်သွယ်လိုက်မယ်ဒါဆိုလို့ရှိရင်ပြောင်းပြန်ပြစ်သွားပါပြီရပါပြီပါဝါပြန်ထိုးလိုက်မယ်ဟုတ်ပြီဒီမှာချလိုက်လို့ရှိရင်အဆုံးအထိဖြစ်သွားမယ်ပြန်တင်လာရင်ဖြည်းဖြည်းချင်းလင်းလာပါမယ်
또 변디네 가면 되지 안에 되시 야 무슨 변 참해 바로 오면 지도 좀 알아요.